အားလုံးပဲမင်္ဂလာပါကျွန်တော်ကတော့အကာပါပထမဆုံးပြောချင်တာကတော့ကျွန်တော်ဒီ podcast လေးကိုဘယ်လိုမျိုး idea ရလာခဲ့တယ်ပေါ့ပြောရမယ်ဆိုရင်ကျွန်တော်တို့လည်းနိုင်ငံရေးနဲ့တော့ကျွန်တော်တို့အဆက်အသွယ်မပြတ်ကြဘူးလीနော်အာကျွန်တော်တို့တည်တဲ့စဒီလူငယ်ဘဝမှာဆိုလဲကျွန်တော်တို့ကျွန်တော်တို့ဖြစ်ချင်တဲ့ကျွန်တော်တို့သွားချင်တဲ့ငြိမ်းချမ်းခြင်းတဲ့နိုင်ငံတော်ကိုကျွန်တော်တို့အာတရားနဲ့ဘယ်လိုမျိုးပါဝင်ပံ့ပိုးကြမလဲဆိုတဲ့ဟာကိုတော့ကျွန်တော်အမြင်တွေးဖြစ်ပါတယ်။ဒါမှလည်းဒီ2021အာဏာသိမ်းမှုဖြစ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့မျှော်လင့်ထားတဲ့ဟာလေးပေါ့မျှော်လင့်ထားတဲ့ဟာတွေအကုန်လုံးကရိုက်ချိုးခံလိုက်ရတဲ့ဟာလေးဖြစ်သွားတယ်။ဒီလိုနဲ့ပဲကျွန်တော်တို့မခံချင်းစိတ်တွေဖြစ်တယ်တငယ်ချင်းတွေစုဖြစ်တယ်ဒီလိုနဲ့ပဲထောင်ထဲရောက်ခဲ့တာပါဗျာနိုင်ငံရေးမှုနဲ့အာဒါပေမဲ့ကျွန်တော်တို့ပြန်ထွက်လာနိုင်ခဲ့တယ်ဗျဒီနိုင်ငံရေးငါးနဲ့ဆိုတော့3နှစ်ပေါ့ဗျာဒီကာလအတွင်းကျွန်တော်တို့အပြင်ပြန်ရောက်လာနိုင်ခဲ့တယ်အပြင်ပြန်ရောက်လာပြီးတော့လည်းကျွန်တော်တို့အနေနဲ့ဘာတွေ့ရလဲဆိုတော့ကျွန်တော်တို့တကွက်တစ်ပြဖြစ်နေတဲ့ကျွန်တော်တို့တငယ်ချင်းတွေနေရာနှံပြမှာရောက်နေကြတယ်တချို့ဆိုလဲတောထဲမှာတချို့ဆိုလဲထောင်ထဲမှာတချို့ဆိုလဲနိုင်ငံရဲ့ချမ်းမှာပါဗျာအလုပ်လုပ်ရတာရှိတယ်တခြားအကြောင်းပြချက်တွေမျိုးမျိုးနဲ့ကွဲကွာနေတယ်ဒီလိုနဲ့ပဲကျွန်တော်အနေနဲ့လဲတနေရာရောက်ခဲ့တယ်အဲ့တော့ဟိုဒီတငယ်ချင်းတွေနဲ့အတူတူကျွန်တော်တို့အတူတူရှိနေကြအောင်ဘယ်လိုမျိုးချိတ်ဆက်လို့ရမလဲဆိုတော့ channel လေးတစ်ခုကျွန်တော်စဉ်းစားဖြစ်တယ်ဒီလိုနဲ့ပဲဒီဝက်လက်ဆိုတဲ့podcast လေးတစ်ခုကိုဝိုင်းပြီးလုပ်ကြမယ်ဆိုတော့အတွေ့လေးရဖြစ်တာပေါ့ဗျာအဓိကကတော့ဒီစေစုနှစ်တစုကျော်ရင်းနှီးခဲ့တဲ့ဒီတငယ်ချင်းတွေနဲ့အရင်တိုင်ပင်ဖြစ်တယ်တိုင်ပင်ပြီးတော့ကျွန်တော်တို့ဘာလုပ်ချင်လဲကျွန်တော်တို့ဘယ်လိုဖြစ်ချင်လဲဆိုတော့ကျွန်တော်အနေနဲ့သူတို့ရှင်းပြရတယ်ပေါ့ဗျာသူတို့လည်းနှခုံးပြောစရာမလိုပါဘူးမလုပ်ဆိုတဲ့ဟာနဲ့ပဲဒီ wireless pocket လေးကိုစပြီးတော့လုပ်ဖြစ်တယ်ကျွန်တော်ဒီ podcast လေးမှာကျွန်တော်တို့တွေကြီးကတော့လေကိုတိဆောက်ဖို့ရည်ရွယ်တာပေါ့ဗျာလေကိုတိဆောက်မယ်ဆိုတာမှာကျွန်တော်ကျွန်တော်ဒီခစ်ကိုကျွန်တော်တို့ကြော်ဖြတ်နေရတယ်ကျွန်တော်တို့ဒီသမိုင်းကိုလည်းတင်ခဲ့တယ်ကိုယ်တိုင်လည်းလူကလေးဘဝမှာလည်းဒီစစ်တပ်အုပ်ချုပ်တဲ့ကာလမှာကျွန်တော်တို့သူတို့ရဲ့ဒီစနစ်အတွင်းမှာကျွန်တော်တို့ကြည်ပင်လာရတယ်ဒီတဖြည်းဖြည်းနဲ့လည်းကျွန်တော်တို့ဒီအတူကုန်ပြောရေးကာလမှာလည်းဒီလူငယ်ဘဝဒီဖွံ့ဖြိုးလာတဲ့ဒီပညာတွေကျွန်တော်တို့လေ့လာခဲ့ရတယ်တဖြည်းဖြည်းနဲ့ကျွန်တော်တို့သွားခြင်းတယ်ပေါ့နော်ဒီစီးပွားရေးပပောင်းတော့ဟာမှာတိုးတက်ခြင်းတဲ့စင်တာတွေကိုကျွန်တော်တို့အားပြုပြီးတော့လှုပ်ဆောင်ခဲ့တယ်ဒါပေမဲ့လည်းအခုတိုင်းပြည်ဒီစစ်ပွဲတွေအများကြီးဖြစ်ပွားနေခဲ့တယ်ဒီတရားမျှတမှုဆိုတဲ့ဟာကိုရှာဖွေရင်းနဲ့ပဲကျွန်တော်တို့အဖက်ဖက်ကချိုးရင်းနေကြတယ်ဒါတွေကကျွန်တော်တို့နေပေါင်းများစွာအမြင့်တွယ်နေတဲ့ဒီအရင်းမြစ်ကကျွန်တော်တို့ကိုဒုက္ခပေးနေတယ်ဆိုတဲ့ဟာကိုကျွန်တော်တွေ့ရတယ်ဒါဆိုဒီအရင်းမြစ်ကိုကျွန်တော်တို့နဲ့ဘယ်လိုမျိုးဖြတ်မလဲဒီအရင်းမြစ်ကိုကျွန်တော်တို့ဘယ်လိုမျိုးဆွဲနှုတ်မလဲဆိုတဲ့ဟာတော့ကျွန်တော်တို့ရဲ့ဒီခီးစဉ်ကာလဖြစ်တာပေါ့ဒါပေမဲ့ဒီခီးစဉ်ကာလကလည်းကျွန်တော်တို့ရှည်လျားတဲ့ခီးဖြစ်မှာပါကြောင့်မို့လို့လဲကျွန်တော်တို့ချက်ချင်းလည်းငင်းကိုကျွန်တော်တို့အနေနဲ့ချိုးဖြတ်သွားလို့မရဘူးနောက်တစ်ခုကကျွန်တော်တို့ဒီအမြင့်တွင်နေတဲ့အပင်ကြီးကိုဆွဲနှုတ်ချင်ုံမကဘဲနဲ့ကျွန်တော်တို့ဒီလည်းတစ်ဖက်မှာဒီကျွန်တော်တို့လိုချင်တဲ့အနာဂတ်အတွက်ဆိုတဲ့အပင်လေးတွေကိုလည်းကျွန်တော်တို့စိုက်ပျိုးချင်တာပေါ့ဗျာအဲဆိုတော့ကျွန်တော်လိုရမယ့်တာဝန်ကဒီအမြင့်ပြတ်ဖို့ကိစ္စလည်းပါတယ်လို့တစ်ဖက်မှာကျွန်တော်အနေနဲ့ဒီရှင်သန်ဖို့ကျွန်တော်တို့သွားခြင်းနဲ့ပ
င်နေရှင်သန်မှုကိစ္စလည်းကျွန်တော်တို့အရေးကြီးရလို့ကျွန်တော်ယူဆတယ်ဒါဆိုတော့ကျွန်တော်တို့ဘယ်လိုပုံစံမျိုးနဲ့ရအောင်သွားမလဲဒါကတော့ကျွန်တော်တို့ရဲ့အတွေ့အကြုံတွေမူတည်တယ်ကျွန်တော်တို့ရဲ့စူးစီးမှုအားတွေပုံမှုတည်ရဆိုပြီးကျွန်တော်တို့ယုံကြည်တယ်ဒါလည်းကျွန်တော်တို့ကိုယ်တိုင်ကဒီတစ်ပင်တစ်ပင်ပုံစံမျိုးနဲ့ကျွန်တော်တို့လည်းရှင်းသားခြင်းတယ်ဒါကြောင့်မလို့လဲကျွန်တော်တို့လေလေးတစ်စီးကိုဖန်တီးတဲ့အခါမှာကျွန်တော်တို့ကိုယ်တိုင်ဒီလေပေါ်မှာဘယ်လိုတိဆောက်မလဲကျွန်တော်တို့ရဲ့အတွေးရတယ်တစ်ပိုင်းစားရလိုမျိုးပဲဘယ်လိုမျိုးစူးစီးပြီးတိဆောက်နိုင်လဲတယောက်နဲ့တယောက်နဲ့ကလည်းမတူညီရဲ့ပတ်ဝန်းကျင်ကရောက်လာတယ်နောက်ပြီးတော့ကျွန်တော်တို့ဟိုတွေးထားတဲ့အရာတွေကလည်းမှန်တယ်မှားတယ်ဆိုတဲ့ဟာတွေကိုလည်းကျွန်တော်တို့ဝေခွဲမရအောင်လုပ်တဲ့ဟာတွေဒီရန်နေရတဲ့ထဲမှာကျွန်တော်ရှင်းသင်လာတဲ့အတွက်ကိုတယောက်နဲ့တယောက်နဲ့တော့တူမှာမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့သွားခြင်းနဲ့ဆိုတဲ့ဟာကတော့တူနေတယ်ဒါတွေကိုကျွန်တော်တို့ဘယ်လိုမျိုးယက်တီချက်တွေဘယ်လိုမျိုးခံယူချက်တွေဘယ်လိုမျိုးအတွေးမြင်တွေနဲ့ရအောင်သွားမလဲရအောင်တိဆောက်ကြမလဲဆိုတာဟာဒီကျွန်တော်တို့ဒီ podcast ရဲ့အဓိကအကြောင်းရင်းဖြစ်တာပေါ့လေဆိုတော့ကျွန်တော်တို့ဒီလဲလူငယ်ကာလတွေဖြတ်ခဲ့ပြီအခုဆိုလဲလူငယ်နဲ့လူလယ်ပိုင်းခြားကာလဖြစ်နေတယ်ကျွန်တော်တာဝန်ယူမှုတွေလည်းကျွန်တော်တို့တစ်စိတ်တစ်ပိုင်းအနေနဲ့ရှိလာခဲ့တယ်ဒါကြောင့်မလို့လဲကျွန်တော်တို့ကိုယ်တိုင်ဒီခီးတွေကိုကျွန်တော်တို့ကိုယ်တိုင်အားကုန်လွှင့်ချင်တယ်ပေါ့ဗျာအားကုန်လွှင့်ချင်တယ်လက်တွေ့မှာလည်းဒီတကယ်ခံစားနေရတဲ့ဒီဒုက္ခတွေဒီဘေးရန်တွေခံစားနေတဲ့ပြည်သူလူထုတွေကိုလည်းအားပေးစကားပြောချင်တယ်တစ်ဖက်မှာလည်းကျွန်တော်တို့ဒီပင်စီကိုအမြင့်ကနှုတ်ဖို့လည်းကျွန်တော်တို့တအားနဲ့ပါဝင်ချင်တယ်နောက်ပြီးတော့ဒီပင်စီအစ်တစ်ပင်အစ်လေးကိုလည်းကျွန်တော်တို့စိုက်တဲ့အခါမှာလည်းကျွန်တော်တို့ရဲ့ဒီမျိုးစာတွေလောင်းပေးတာတွေဒီပေါင်းတင်တာတွေဒါတွေကိုလည်းကျွန်တော်တို့လုပ်ချင်တယ်ဒါကြောင့်မလို့လဲကျွန်တော်ဒီခီးလေးကိုသွားမယ်ဆိုတဲ့ယုံကြည်ချက်ရှိတာပေါ့ဗျာအဲ့တော့ဒီ podcast လေးမှာကျွန်တော်တို့အဆက်အသွယ်ပြတ်နေတဲ့ကျွန်တော်တငယ်ချင်းတွေကိုကျွန်တော်အနေနဲ့ချိတ်ဆက်ပြီးတော့ကျွန်တော်တွေဖေဟာအကောင်းဆုံးဖြစ်အောင်လုပ်မလဲဖေဟာအစစ်မှန်ဆုံးဖြစ်အောင်လုပ်မလဲဆိုတာကိုတော့ကျွန်တော်တို့တွေဒီ podcast လေးကတစ်ဆင့်အကုန်လုံးဝေမျှချင်ပါတယ်ကျွန်တော်ဒီ podcast လေးကိုလည်းအားပေးကြပါလို့ဖိတ်ခေါ်ပါတယ်ကျွန်တော်လောလောဆယ် Facebook page လေးလုပ်ထားတယ်ဒီ YouTube channel လေးဖွင့်ထားတယ်ပေါ့ဗျာဒီဟာတစ်ဆင့်ပဲကျွန်တော်တို့လုပ်လို့ရတဲ့အားတွေအကုန်လုံးကိုကျွန်တော်တို့ဝိုင်းပြီးတော့လုပ်သွားမယ်ဒီတကယ်ချင်းတွေရဲ့အကူအညီလည်းအများကြီးလိုအပ်တယ်လို့ကျွန်တော်ယူဆတယ်အဓိကကတော့ကျွန်တော်တို့အားပေးဖို့ဗျာတခြားလူတွေထက်ကျွန်တော်တကယ်ချင်းတွေရင်နားထောင်စေခြင်းနဲ့ပြီးရင်တော့တဖြည်းဖြည်းနဲ့တော့ဝေမျှစေခြင်းနဲ့ပေါ့ဗျာအားလုံးကျေးဇူးတင်ပါတယ်